Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ဒီ28ရက်9လ2024ညနေပိုင်းနောက်ဆုံးရသတင်းစုံကိုကျွန်တော်တင်ပြပေးချင်ပါတယ်เนาะအဲ့တော့သတင်းတွေကတော့လာရှိုအကျဉ်းထောင်အတွင်းမှာနိုင်ငံရေးအကျဉ်းသားများနဲ့အကျဉ်းသားများလွတ်မြောက်လာဆိုတဲ့သတင်းတူပဲဖြစ်ပါတယ်လာရှိုအခြေဆိုင်ခမရ68တရင်ကိုတင်ပိုက်မှုတွင်နဲ့ MNDAA နဲ့ BPLA နဲ့ PLA တရင်များပါဝင်နေဆိုတဲ့သတင်းတွေဖြစ်ပါတယ်ကဲဟာရုပ်သံဖိုင်နဲ့တော့တက်လာเนาะလာရှိုးချီတဲ့ UWSA ပြည်ပဆက်ဆိုင်ရုံနဲ့ပိုင်ဆိုင်မှုများကိုကာကွယ်ရတဲ့ဝါတဖွဲ့များဝင်ရောက်လာတဲ့အားလုံးကိုကြိုတင်ညှိနှိုင်းပြီးဝင်ရောက်လာခြင်းဖြစ်ပြီးလာရှိုးတိုက်ပွဲများတွင်မိသည့်ဘက်မှပါဝင်မဟုတ်ဆိုဆိုတဲ့သတင်းမှဖြစ်ပါတယ်နော်ဝါဖွဲ့ဝင်လာတာကကျွန်တော်6ဝက်တန်းတာတွေဝင်လာတာလက်မှတ်တွေဒါပေါ့ဗျာကျွန်တော်ပြောတာဝါဖွဲ့ကမြန်မာနိုင်ငံရဲ့ဒေသအသီးသီးမှာရှိတဲ့အကျဉ်းဦးစီးဌာနကဝန်ထမ်းတွေအနေနဲ့အ мян ဆုံးစီရီယံလောက်ကြဖို့ဒီအချိန်ကြီးအများကြီးရခဲ့ဟုတ်တယ်အနာစထိန်ကလေးကဒီနှစ်နှစ်နဲ့၃နှစ်ကဒီမှာဆက်စပ်တယ်မှာလုံနိုင်တဲ့အခြေအနေကိုကျွန်တော်တို့တွေ့ရတယ်ဘင်းကျော်ထားဘင်းကျော်အများကြီးဆက်မပြောကြည့်ဘင်းကျော်တို့ပဲကြည်သူတွေခုခံတွန်းလှန်စစ်မုတ်ချနိုင်ရမယ်ကျင်းနေငါတို့နိုင်မဲ့ပွဲဟုတ်ကဲ့ကျွန်တော်ပထမအဦးဆုံးသတင်းတစ်ပုဒ်အနေနဲ့ပေါ့နော် breaking news ဆိုပြီးတက်လိုက်သတင်းတော့ဖြစ်ပါတယ်နော်အဲ့ဒါကဘာလဲဆိုတော့လာရှိုးအကျဉ်းထောင်အတွင်းမှာနိုင်ငံရေးအကျဉ်းသားများနဲ့အကျဉ်းသားများလွတ်မြောက်လာဆိုတဲ့သတင်းတူပဲဖြစ်ပါတယ်နော်အဲ့တော့လာရှိုးမျိုးမကြသေးဘူးဆိုတော့ online ဘောမာတွေပေါ့နော်လာရှိုးမျိုးကြတယ်ဆိုရင်အကျဉ်းထောင်ကြတဲ့အကြောင်းလဲသူတို့တင်ပေးပါလို့သူတို့ပြောနေတာပေါ့နော်အဲ့တော့မကြခင်မှာပုံတွေလည်းမြင်ရမှာပေါ့နော်ခုလောဆယ်တော့သတင်း breaking news ဆိုပြီးတက်လာပြီဖြစ်ပါတယ်နော်အဲ့တော့ဒီမှာဘယ်လိုရေးထားလဲဆိုတော့ယမန်နေ့ခလာရ68ကိုတဲ့ MNDAA ဦးဆောင်သောတော်လိုင်းတက်များကတင်ပိုက်ပြီးနောက်ယနေ့နနက်ပိုင်းတွင်လာရှိုးအကျဉ်းထောင်မှနိုင်ငံရေးအကျဉ်းသားများနဲ့အကျဉ်းသားများပြန်လည်လွတ်မြောက်လာခြင်းဖြစ်ကြောင်းသိရှိရသည်တဲ့။ဒီမှာပြောထားတဲ့ပုံစံလေးကဒီမနေ့ကစပြီးအကျဉ်းသားတွေလွတ်မြောက်လာတယ်တဲ့။နိုင်ငံရေးအကျဉ်းသားတွေရောရိုးအကျဉ်းသားတွေရောအကုန်လွတ်ပါတယ်ဟုအကျဉ်းဦးစီးသတင်းရင်းမြစ်ကဆိုပါတယ်တဲ့။အဲ့တော့သတင်းကောင်းမှဖြစ်ပါရဲ့နော်။ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့လာရှိုးအခြေဆိုင်ခမရ68တရင်ကိုတင်ပိုက်မှုတွင်နဲ့ MNDAA နဲ့ BPLA နဲ့ PLA တရင်များပါဝင်နေဆိုတဲ့သတင်းပဲဖြစ်ပါတယ်။ဒါ့အပြင်ခလာရ68မှာလာရှိုးမျိုးစောင့်တဲ့ခမရမခကာကင်းနဲ့လာရှိုးလေးစိတ်လုံးချိုကြီးတက်ဖြစ်တယ်ပေါ့နော်။အဲ့တော့ဒါလေးစိတ်စောင့်တဲ့တရင်ဖြစ်ပါတယ်ပေါ့နော်။အဲ့ဒီမှာထူးခြားတာကတင်ပိုက်တဲ့အဖွဲ့တွေထဲမှာ BPLA လိုမျိုးပေါ့နော်။ဗမာတက်မှာတော့ကာကွယ်အဖွဲ့တွေပါလာတယ်ဆိုတာတွေ့ရတယ်ပေါ့နော်။ဒီမှာခလာရ68ကလာရှိုးရမခဌာနချုပ်ဝင်းနဲ့နှစ်မိုင်အကွာမှာရှိပါတယ်တဲ့ရမခကာကင်းတက်ဖြစ်တယ်လို့မျိုးဆောင်တက်လည်းဖြစ်တယ်တဲ့လာရှိုးလေးစိတ်လုံချွေးတက်လည်းဖြစ်ပါတယ်လို့စစ်ဘက်သတင်းမျိုးတစ်ခုကအရှင်းပြထားပါတယ်တဲ့အဲ့တော့ဒီသိမ့်ပတ်ရရှိတဲ့ပုံတွေကတော့ဒါလေးဖြစ်ပါနော် BPLA တစိတ်တွေနော်ကဲဒီမှာအဖွဲလိုက်ပဲကဲဝန်တားစီရပါနော်ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဘာဖြစ်မလဲဆိုတော့လာရှိုးခလာ68နဲ့စင်တောင်စခန်းကို MND ကတိုက်ခိုက်သိမ့်ပတ်ပြီးစစ်ကား30စီးနဲ့လက်နက်ခဲယမ်းများသိမ်းဆည်းရရှိဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့စစ်ကား30စီးနဲ့လက်နက်ခဲယမ်းများနဲတာမဟုတ်ဘူးနော်ဘယ်လိုမျိုးသိမ့်ပတ်ရရှိထားလဲဆိုတော့ကိုဒီတစ်ခါမှာတော့ပုံနေတာမဟုတ်ဘူးနော်ရုပ်တံနဲ့သူတို့ထပ်ပြီးတော့ထုတ်လွှင့်ထားဖြစ်ပါတယ်နော်အဲ့တော့ကျွန်တော်ရုပ်တံတစ်ချက်တော့ကြည့်လာနော်ကဲလာနေနဲ့ကဲမှန်ကားရီနော်ပစ္စည်းလေအများကြီးပါနော်68ဒီဇိုင်းနဲ့နော်ကဲမှရုပ်တံဖိုင်နဲ့တော့တက်လာနော်ပါတီကိုစပတ်ဟုန်ခါရလိုက်ဟင်းချစ်ပါဝိဂျေမာတီကျောင်းဆောင်စကောဒီဘွန်ဘိုတန်ဘောဘောကဲကြည့်ပါဦးမှာအတွင်းပိုင်းနေရောသိစရာမလိုဘူးနော်
ဒါတော့ဒီ68တိုင်ကဘောနော်တင်းစရာမိတဲ့ဗီဒီယိုဖိုင်ပဲဖြစ်ပါတယ်ဟုတ်ပြီနောက်ထပ်ဒီ breaking news နောက်တစ်ပုတ်အနေနဲ့ဘောတက်လာတာဘာလဲဆိုတော့စစ်ကောင်စီလာစာတိုကီရဲ့ကြောင်းနဲ့အမေရိကန်ဒေါ်လာ 9,200 ကျပ်ဝန်းကျင်ရောက်ရှိလာပြီးတဲ့အခောက်ရွှေဈေးမှာ64သိန်းအထိစံချိန်တင်ထိုးတက်ဆိုတဲ့သတင်းဖြစ်ပါတယ်နော်ကဲဒီမှာဆိုဘယ်လိုရေးထားလဲဆိုတော့ဒီနေ့တနင်္ဂနွေနေ့ဈေးကွက်ကပုံမှန်ပိတ်ပြီမဲ့တဲ့ယခုကလာစာတိုကီကအရန်ကြီးနေတယ်တဲ့အမေရိကန်ဒေါ်လာကို9,153 9,200 ကျပ်ဈေးရှိတယ်တဲ့အရွက်ဝယ်မယ်ဆိုရင်တော့ဒေါ်လာ 9,200 ပေါ်ပေးရမယ်တဲ့ Oculus တရနေ့လာစာတွေတကယ်စပြီးတွုံးရင်ပို့ပြီးတော့ဈေးကွက်ကြောက်ကြက်ဖြစ်မယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်အဲ့တော့လာစာတိုးမှာ August လတရနေ့ကနေစတိုးမှာပေါ့နော်အခုလာစာတော့မတိုးရသေးဘူးစီးပွားရေးတွေကမှကြောက်ကြက်တွေဖြစ်မယ်နော်ငွေဈေးတွေကဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုတ်အနေနဲ့ပေါ့နော်လာရှိုးချီတဲ့ UWSA ပြည်ပဆက်ဆိုင်ရုံနဲ့ပိုင်ဆိုင်မှုများကိုကာကွယ်ရတဲ့ WhatsApp ဖွဲ့များဝင်ရောက်လာတဲ့အားလုံးကိုကြိုတင်ညှိနှိုင်းပြီးဝင်ရောက်လာခြင်းဖြစ်ပြီးလာရှိုးတိုက်ပွဲများတွင်မိသည့်ဘက်မှပေါင်းမီမဟုတ်ဟုဆိုဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အမှထပ်ပြီးတော့ဘလို့ရေးထားလဲဆိုတော့လာရှိုးမြို့ရှိတိုင်းသားပေါင်းစုံနဲ့လိုလာချက်အရာလာရှိုးမြို့နယ်ရှိကျွန်တော်တို့ပြည်ပဆက်ဆိုင်ရုံများနဲ့ပိုင်ဆိုင်မှုများကိုကာကွယ်ရန်အတွက် WhatsApp နယ်မှာလုံခြုံရေးတပ်ဖွဲ့များကို29နှစ်ညကလာရှိုးမြို့သို့တရဝင်းဝင်ရောက်ခဲ့တာမှတ်ပါတယ်တဲ့မြို့သို့မဝင်မီတွင်တိုက်ပွဲဖြစ်ပွားနေတဲ့အဖက်ဖက်တို့ကိုအကြောင်းကြားခဲ့ပြီး၎င်းတို့ဒေါ်ဝတ်တူညီချက်နဲ့အစင်ပြေစွာဝင်ရောက်ခဲ့တာဖြစ်ပါတယ်တဲ့လာရှိုးမြို့တွင်တဆွဲထားတဲ့ကျွန်တော်တို့ဝါလုံခြုံရေးတပ်ဖွဲ့များအနေနဲ့တိုက်ပွဲဖြစ်ပွားနေတဲ့အဖက်ဖက်ကိုဝင်ရောက်ဆွတ်ဖက်ခြင်းပူပေါင်းခြင်းနဲ့ပံ့ပိုးခြင်းများလှုပ်ဆောင်မှာမဟုတ်ပါဘူးတဲ့လာရှိုးမြို့နဲ့တနိုင်ငံတို့ငင်းချမ်းရေးအမြန်ရဖို့ဝါပီနယ်ကပြောလင်းပါတယ်ဆိုပြီးတော့ဥညီရန်ကရန်ကုန်ခရစ်တကိုပြောထားပါတယ်ဆိုတဲ့ဒီမှာဖြစ်ပါတယ်နော်အဲ့တော့စစ်တဘောရတော့ဘယ်လိုမျိုးလဲတော့မသိဘူးနော်ဒါပေမဲ့လည်းဒီဝါတပ်ဖွဲ့တွေရောက်လာခြင်းအပြင်တေချာတာတစ်ခုကတော့ဒီလာရှိုးမြို့ကိုတိမ့်ပိုက်မိသွားပြီဆိုရင်တော့မှစစ်ကောင်စီကလေရင်နဲ့ဘုံကျဲလို့မရတော့ဘူးဆိုတဲ့သတင်းပဲဖြစ်ပါတယ်နော်ဝါတပ်ဖွဲ့တွေကလည်းအချိန်ကြိုက်ပါနော်လာရှိုးမြို့အားလုံးတိမ့်ပြီးသွားမှပဲသူတို့ရောက်လာတဲ့အခါမှာဒါကတိုက်ဆိုင်မှုတော့မဟုတ်ဘူးနော်သူတို့ကြားထဲမှာအခြေချင်းညှိနှိုင်းမှုရှိနေမှာပေါ့နော်ဒါပေမဲ့လည်းဘောမတွေဖက်မှာတော့ဒီဝါတပ်ဖွဲ့ကဒီစစ်ကောင်စီနဲ့ပူးပေါင်းလာတယ်လို့လည်းသူတို့ကဝါရဖြန့်နေတာလည်းတွေ့ရတယ်ပေါ့နော်ဒါပေမဲ့ပြန်ပြီးကြည့်မယ်ဆိုရင်တော့ဒီလာရှိုးမြို့ကိုဘုံကျဲလို့မရအောင်သူတို့ဘက်ကလုံးဝတရားဝင်ပေါ့နော်အတိလင်းကြည်ညာပြီးဝင်လာတဲ့ပုံစံအနေထားမှာရှိတယ်နော်ဘာဖြစ်လို့လဲဆိုတော့ဟိုခဏနေကြရင်လဲကျွန်တော်ကျော်စိုးဦးရဲ့ဗီဒီယိုဖိုင်တစ်ဖိုင်တင်ပေးပါမယ်နော်အမှဆိုလဲသူကပြောထားတာပေါ့နော်စစ်ကောင်စီနဲ့ဝါတပ်ဖွဲ့ကပူးပေါင်းနေပါညာပေါ့နော်ဒါပေမဲ့ပြန်ကြည့်လေဆိုရင်ဒီရှမ်းမြောက်အဖွဲ့တွေကအားလုံးကဒီဝါတပ်ဖွဲ့ရဲ့လက်အောက်ကနေသွားတယ်ဆိုတော့အားလုံးလည်းသိပြီးသားဖြစ်ပါတယ်နော်အဲ့တော့ဒီဝါတပ်ဖွဲ့ကဒီလာရှိုးကိုတိမ့်ပြီးမှဝင်လာရခြင်းအကြောင်းရင်းကစစ်ကောင်စီရဲ့လေရင်ဘုံတံထိမှဆိုးလို့ပေါ့နော်သူတို့ကဝင်ပြီးတော့ကာကွယ်တဲ့ပုံစံအနေထားမှာဖြစ်ပါတယ်နော်တရားဝင်လာတာပေါ့နော်လေရင်ဘုံကျဲလို့မရဝင်လာတယ်လို့အားလုံးကလည်းတွက်ဆခံမှန်းထားကြတယ်ပေါ့နော်ဒါပေမဲ့ဒီဘောမရွက်ကောင်ကဘလို့ဖြစ်နေလဲဆိုတော့ကျွန်တော်တစ်ချက်လောက်နားထောင်ကြည့်အောင်နော်ကျော်စိုးဦးကဘလို့ပြောထားလဲဆိုတော့ဝင်လာတယ်ဆိုတာကခင်ဗျစစ်ဝိချက်ဝိတန်သားလေးနဲ့ဝင်လာတာဗျလူသူတို့လူဝါပွဲအားလာကိုင်းနဲ့ရောက်လာပြီးတော့ဒီတိုင်းပေါ့ဗျာတနက်မပါပဲနဲ့ခင်ဗျာဒီအပေါ်ကအင်းကြီးအောက်ကပဆိုးလို့ပဲစားသဖြင့်ပေါ့ဗျာမာဖီပေါ့ဗျာခေါ်ရင်မာဖီနဲ့ဝင်လာတာမဟုတ်ဘူးဝါပွဲဝင်လာတာကကျွန်တော်ချက်ဝစ်တန်စာလေးနဲ့ဝင်လာတာလက်နက်တွေနဲ့ဝင်လာတာဒါပေါ့အဲ့တော့ဗျာသူတချို့ကပြောတာဝါပွဲကဒါဝါပွဲဝင်ရောက်လာတာကသူမျိုးစုံတွေသူတို့ရေးကြတာပေါ့ဗျာဘယ်လိုပဲဖြစ်ဖြစ်ကမြောက်ဒီဝါရှိတဲ့နေရာကိုဝါလက်နက်ကိုင်ဖွဲ့ရှိတဲ့နေရာကို MMD ရို DNA လေးပေါ့ခင်ဗျတဏ္ဍနဲ့ပြစ်ကြည့်လိုက်ပြန်ပြစ်ပါပြန်ပြစ်ပါကဲသူကဒါဝန်တာနော်စစ်ကောင်စီလာကူတယ်ဆိုပြီးတော့အမှန်တော့ဒီဝါတပ်ဖွဲ့ဆိုတာအစကတည်းကပေါ့နော်ဒီ MND တို့ဒီ TNN တွေဖွဲ့နေဖွဲ့တွေကတော့သူတို့ရဲ့လက်အောက်ကနေလာတာပေါ့နော်သူတို့ဝါဖွဲ့ရှိတဲ့နေရာကိုအခြားဘက်ကပြစ်တယ်ကြည်လာလမ်းကြောင်းကသူကပြန်ပြစ်ပါနော်အဲ့တော့ကောင်းပါတယ်ဝါဖွဲ့ကဒါကျွန်တော်တို့အဲတနည်းအားဖြင့်ဒါဆေးရကူကြီးလာပေးတာပဲတနည်းဒါပွင့်လင်းပြတာဒါဆေးရကူကြီးလာပေးတာပေါ့မျောလင့်နေတာမင်းတို့ကရှမ်းမြောက်အခြေအနေပြီးသွားပြီဒီတန်းနဲ့ချီရဲ့တရုတ်နိုင်ငံတည်ငြိမ်မှုအတွက်ကျွန်တော်နိုင်ငံကကပေးရတာအဲ့တော့တရုတ်နဲ့ကျွန်တော်တို့ဆိုအပြန့်လန့်မိခိုးရတာဗျအပြန့်လန့်မိခိုးရတာတရုတ်နိုင်ငံတို့ကကျွန်တော်တို့ကအရေးကြီးတယ်လို့ကျွန်တော်နိုင်ငံတို့လည်းကလည်းတရုတ်ကအရေးကြီးတယ်နော်အခုမှတရုတ်ကိုအကောင်းဆုံးနေပြောရတာနော်ခါတိုင်းဟိုတရုတ်တွေမကောင်းဆုံးမဲ့သူဆဲနေတာကျွန်တော်တို့မြန်မာနိုင်ငံနဲ့တရုတ်ဆိုတော့ကကျွန်တော်မရှိမဖြစ်ပဲဒါကျွန်တော်တို့တကယ်ညီကိုတွေပေါ့ဗျာညီကိုတွေပဲအဲကိုမပေါ့ပေါ့ညီကိုတွေတော့ဖြစ်တော့သေးရနော်ခါတိုင်းသူပဲဆင်းနေတာနော်နောက်လာလိမ့်မယ်နောက်လာမယ့်အချိန်ကကျွန်တော်တို့ဒီဘက်အိန္ဒိယနဲ့မြန်မာနေဇက်ကိတ်ဖြစ်တဲ့တမူးပေါ့မှာကျွန်တော်ခမ်းပတ်မှာအကြဖတ်သမားတွေတင်လာတယ်မကြခင်အကြဖတ်အဲ့ဒီအကြဖတ်သမားကြီးတဲ့ခမ်းပတ်မျိုးကိုခင်ဗျာစစ်သွေးကြွားတွေတုတ်တယ်မှာတတ်မလို့ရတယ်ကြည်တာခင်ဗျားတော့ကြည်တာအဲ့တော့ဘာမှဗရက်တွေဘာမှသွားတည်ကြမှာလေကဲတိုက်ပွဲချင်းတွေပြီးသွားပြီဘာမှဗရက်တွေအချင်းတွေကခင်ဗျာ ARI မြေတက်မှာဘောလုံးမျောမယ်ချင်းတွင်းမြေတက်မှာဘောလုံးမျောမယ်ဒ
ကဲဒီခေါက်မြို့သိမ်းတိုက်ပွဲမှာပေါ့နော် BPL ဖွဲ့ပေါ့နော်ဗမာကာကွယ်တပ်ဖွဲ့တွေပါလာတဲ့ခါမှာတော်တော်လေးသူတို့ဘက်ကပောက်ကွဲတာဖြစ်ပါတယ်နော်အဲ့တော့ဗမာကာကွယ်တပ်ဖွဲ့ဒီ PDF တွေနဲ့ပတ်သက်ပြီးတော်တော်လေးကိုပြင်းပြင်းထန်ထန်ပြောနေတာတွေ့ရတယ်ပေါ့နော်သတင်းတပုတ်အနေနဲ့အချင်းဦးစီးဌာနကဝန်ထမ်းများအများဆုံး CDN လုံရန်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဒီသတင်းကို FA သတင်းတောက်ဘွားဦးကပေးပို့ထားတာပါ။မြန်မာနိုင်ငံရဲ့ဒေသအသီးသီးမှာရှိတဲ့အချင်းဦးစီးဌာနကဝန်ထမ်းတွေအနေနဲ့အများဆုံး CDN လုံကြဖို့နိုင်ငံရဲ့အချင်းသူများအဖွဲ့ WOPP ကပြောကြားလိုက်ပါတယ်။မကြမီအချိန်မှာထောင်တကားတွေကိုစစ်ကောင်စီကမဖွင့်ပေးပေမဲ့သူ့လိုလိုပွင့်လာတော့မှဖြစ်တယ်လို့ WOPP ရဲ့တာဝန်ခံမတ်စုစုမေယွန်းကပြောပါတယ်လက်ရှိမှာလည်းပေါ့နော်ဒီလူ့ခွင့်ရေးချိုးဖောက်မှုတွေကိုထောင်ရင်းထောင်ပြင်မှာခံစားနေကြရတာပြည်သူတွေဖြစ်တယ်ပေါ့နော်အဲ့ဒီခါကျတော့ပြည်သူတွေကပဲဥပောင်းပြီးတော့လှုပ်ဆောင်ပေးနေတာဖြစ်တယ်ပေါ့နော်အဲ့တော့ထောင်ထဲမှာဘယ်လောက်ထိပိတ်လောင်ပြီးအကျဉ်းချထားပါစီတည်င်းတွေကိုဘယ်လောက်ထိဖုံးလွှမ်းထားပါစီတော်လန်ပြည်သူမီဒီယာတွေကပေါ့နော်အခုဆိုလို့ရှိရင်ပို့ပြီးတော့အားကောင်းလာတယ်ပေါ့နော်စီးအချိန်မြင့်တက်လာသလိုပြီးတဲ့ခါကျရင်ထောင်ထဲမှာ3နှစ်ကျော်4နှစ်ကာလကြီးပိတ်မိနေတဲ့နိုင်ငံချင်းတို့အကြီးသားအကျဉ်းသားအရေးဆိုလို့ရှိရင်လည်းပြောရမယ်ဆိုလို့ရှိရင်အကောင်ကအခုချိန်မှာပေါ့နော်မိဖက်အဖွဲ့စည်းပပောင်းဆောင်ကနေပြီးတော့ပူပေါင်းပါဝင်လာတာကိုလည်းကျမတို့မြင်ရတယ်မြင်ရတယ်ပေါ့နော်ပြီးတဲ့ခါကျလို့ရှိရင်ဒီထောင်ရင်းနဲ့ပတ်သက်ပြီးတော့data တွေပေါ့နော်ထောင်အာနာပိုင်းတွေရဲ့ဝင်တဲ့ list တရားစားကျမတို့ပြည်သူတွေကျမတို့နိုင်ငံရေးကျင်းသူကျင်းသားတွေလက်ထဲမှာရှိတယ်ပေါ့နော်အဲ့တော့ဒီကာလတွေမှာဘယ်လောက်ထိ list တွေတော့ရှိထားတယ်နော်အချင်းဦးစီးတိုင်းကဝင်တဲ့နေပေါ့နော်ဟို CDN လောက်ကြဖို့ပေါ့နော်လောက်ကြဖို့ပေါ့ဘာဖြစ်လဲဆိုတော့တိတ်မကြခင်မှာထောင်နေတကားကလည်းသူ့ဟာသူဟိုဘယ်လိုပြောမလဲဆိုတော့ပပောင်းဆောင်ကနေဟိုဆွဲဆောင်နိုင်တဲ့အားကြောင့်စစ်ကောင်စီကမဖွင့်ပါစေဖွင့်ထောင်တကားတွေကအလိုလိုသူ့ဟာသူပွင့်လာမှာဖြစ်တဲ့အတွက်ပေါ့နော်အကျဉ်းဦးစီးမှာပွင့်လာပါတယ်နော်ဘယ်လိုလဲတော့မသိဘူးချက်စားပြရမယ်အများဆုံးလုပ်ဖို့ပြည်သူ့ဘက်မှာအများဆုံးရည်တည်ဖို့ကျွန်တော်တို့ကပြောချင်ပါတယ်ဟုတ်ကဲထောင်တကားတွေပွင့်တော့မယ်ပေါ့နော်အဘလို့ပွင့်မယ်ဆိုတော့အတိအကျမပြောထားဘူးထောင်တကားတွေပွင့်မယ်လို့ပြောထားခဲ့ရနော်အဲ့တော့ခုနကလည်းကျွန်တော်တင်ဆက်ခဲ့တဲ့ last show မြို့ကျင်းထောင်တကားတွေပွင့်ပြီးမှအချင်းသားတွေလွတ်လာတယ်ဆိုတဲ့သတင်း breaking news ပေါ့နော်ဒီနေ့တက်လာဖြစ်ပါရနော်အဲ့တော့ဘလို့ဆက်ဖြစ်မလဲဆိုတော့တကယ်ဝန်သားစရာအဲရေခုံစရာကောင်းပါရနော်အဲ့တော့ဒီမှာဒီအချင်းဦးစီးနဲ့ပတ်သက်တဲ့ထောင်နဲ့ပတ်သက်တဲ့သူတွေပေါ့နော် CDN ဝင်ဖို့ပေါ့နော်ပြောထားတာဖြစ်ပါရနော်ဟုတ်ပါကျွန်တော်နောက်ထပ်ပေါ့နော်ဒီဘောမပြောင်ကြီးကသူဘဘက်ကြီးကိုဘလို့မျိုးထပ်ပြီးတော့ရခိုင်ရင်းနဲ့ပတ်သက်ပြီးဘလို့ပြောထားဆိုတာတစ်ချက်ကြည့်လာအောင်နော်ဒီဘောမပိုင်ရင်တခါလေးကြာရင်သူပြောတဲ့ဟာလေးကမှန်တက်တယ်ဗောနော်အဲ့တော့ဘဘက်ကြီးကိုဘာတွေသတိပေးထားလဲဆိုတာတစ်ချက်နားထောင်ကြည့်လာမင်းကုန်ထုတ်ရမယ်ပုံစံဥမင်း online ဘက်ကြီးတဲ့အခါကျတော့လေဥမင်း online ဒီသူဒီအချိန်နေအများကြီးရခဲ့တယ်ဟုတ်တယ်အာနာစထိန်ခဲ့တဲ့ကတစ်နှစ်နှစ်နှစ်သုံးနှစ်ကြီးကသူဒီဘာမှဆန်းဆန်းတမန်လုံနိုင်တဲ့အခြေချင်းကိုကျွန်တော်တို့မတွေ့ရဘူးမတွေ့ရတဲ့အတွက်ကြောင့်သူ့ဘက်ကအားပေးဖို့ဆိုတာကလေသူဘာမှမလုပ်နိုင်ခဲ့တဲ့အတွက်ကြောင့်မလို့သူဒီဖြစ်နေတယ်အဲ့တော့ငုတ်တုတ်ထိုင်ခိုင်းတာပြီးတော့ကြောင်တောင်လှုပ်ထားတဲ့ကြောင်တောင်ဗျူဟာလုပ်နေတဲ့အတွက်ကြောင့်မလို့ဒါကတော့ကျွန်တော်တို့မေးခွန်းထုတ်ရတာကြောင်တောင်ဗျူဟာတဲ့ဘာကွေဦးစီးချုပ်စီးဦးစီးချုပ်ဟုတ်လားအကုန်လုံးယာတို့တွေပြုတ်သိအောင်တော့ယူထားရင်ဒါတွေကိုဖြည့်ရှင်းဖို့ခင်ဗျားတို့ဘယ်လိုလုပ်မလဲမတိုက်ရင်နောက်ဆုတ်လိုက်ဘာမှမဖြစ်ဘူးနော်အခုအဲ့ဒီမှာအခုလက်ရှိဖြစ်နေတဲ့ပုံစံတွေရဆိုရှင်အချင်းချင်းတောင်မှပြန်စားပြီးပြန်ပြစ်တတ်နေတယ်ချင်းချင်းပြန်စားတယ်နော်ကျုံနေပြန်စားတယ်ဆိုတာဟိုခင်ဗျားဟိုအသားစားတာပြောတာမဟုတ်ဘူးနော်ကျွန်တော်ပြောချင်တာကကဘာဟိုဟောမလဲကဘာမိလောင်တားအောင်ချနေစတဲ့ပုံစံမျိုးဖြစ်နေတာဖြစ်ကျတဲ့အဲ့မှာရှိနေတဲ့ပုံကိုကလည်းကျွန်တော်ကြားသိရတော့ဆိုလို့ရှိရင်တော့အကြီးကဲပေါ့ဗျာအကြီးကဲကလည်းအခန်းထဲအောင်အပြင်မထွက်ဘူးတော့ကျွန်တော်ကြားသိနေရတယ်နော်အခန်းထဲကနေပြီးတော့မိတ်ပေးနေတာနော်ဟဲ့အဲ့တူလူတွေမှာဘလောက်ဘယ်သူမှဘလောက်ပြည့်စုံမှာမစစ်ဘူးလို့လည်းကျွန်တော်တို့ကအခုချိန်မှာအဲတင်းနေကြားနေဟုတ်ပါဟုတ်ဆိုတာကတော့ကျွန်တော်တို့အချင်းချင်းပြန်ပြီးတော့ဖုန်းလင်းဟယ်လိုလေးပါလေးလုပ်ဖို့မမေ့ပါနဲ့လို့ကျွန်တော်ပြောချင်တယ်အဲ့တော့ဒီစခန်းကိုကတ်လို့မရအောင်သူနေတဲ့စခန်းကျတော့အခိုင်မှာတိတယ်မလားအေးအေးလည်းကတ်လို့မရအောင်ဘာဒရော်ဘုံမှလည်းလာလို့မရအောင်တေချာလုပ်ထားတယ်အဲကာကင်းလေးတွေပေါ့ဒီစခန်းကိုအသေးခံပြီးကာကွယ်ပေးနေတဲ့အသေးခံကာကင်းလေးတွေကိုကျတော့ဖြစ်တယ်လို့မျိုးလွတ်ထားတယ်ကြည်စံအားဖြင့်ပြည့်စုံမှာဆိုကြည်လည်းမပြည့်စုံဘူးလက်နဲ့အပြည့်ပြည့်စုံလက်နဲ့လည်းမပြည့်စုံနော်အော်တပတ်ကလေးတွေမှာတခါလေးဟိုထမင်းလေးချက်စားပါရဲ့ဒရော်ဘုံကဟုံးဆိုကြထမင်းလည်းမစားတော့ရှာထမင်းတော့အေးဒါမျိုးအချိန်နေဖြစ်ထမင်းတော့စားမစားရှာဘူးအဲ့ဒီမှာဒီအသေးခံကာကင်းလေးတွေမှာမပြည့်မစုံရှစ်ဖြစ်နေတယ်အဲ့တော့ခင်ဗျားတို့ကလုံလုံချင်ချင်စခန်းကြီးကြီးတွေမှာနေနေမြဲခင်ဗျားတို့ကိုအသက်နဲ့အသေးခံကာကွယ်ပေးနေတဲ့အသေးခံကာကင်းတွေရဲ့
လိုအပ်ချက်တွေကိုခင်ဗျားတို့ဖြည့်ဆည်းပေးဖို့များစဉ်းစားဘူးသလားအဲခင်ဗျားတို့အဲ့ဒီအကြီးအကဲကိုကျွန်တော်ဓာတ်လိုက်ပဲမေးပါမယ်တဲ့ပဲမေးပါမယ်နော်ခင်ဗျားတို့အဲ့ဒီစခန်းထဲမှာဝတ်တုပ်ကြီးထားရင်းပြီးတော့ဘန်ကာတွေအောင်ပြင်ထွက်ဖို့စဉ်းစားဘူးလားအေးအားလေးတွေခင်ဗျားတို့ဒီမောင်းလုံးနဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့ဒါတိတိကျကျပဲပြောပါရစေလာစားလာမရနလာရှိပြီးတော့ကျွန်တော်ကြားပြလာစားလည်းမရဘူးဘယ်ငါလည်းလာစားလေးလာမရဘူးတစ်ခါရတယ်တစ်လာစားနော်လေးလာတော့မရဘူးကျွန်တော်ပြောခဲ့ဘူးတယ်အခုအဲလာရှိုးအချိန်နေကလည်းကျွန်တော်မနေ့ကပြောခဲ့တယ်လာရှိုးကကြာလူစဲစဲဆိုတဲ့အချိန်နေမျိုးကိုကျွန်တော်ပြောခဲ့တယ်ထမင်းတော့ချက်လို့မရဘူးနော် drop ဘုံနေကြာလုံးလို့ရခိုင်ပါโอเคจนနောက်ဆုံးมาတော့ကိုစီကနေပေါ့เนาะတရင်လိန်ပြန်ကြရရဒီပိုချုပ်ဇော်မဲလုံးဘာလေးလိန်ထားလဲဆိုတော့เนาะသူဖော်ရင်းနေပေါ့ပြောထားတဲ့ video file ကျွန်တော်သွားကြည့်အောင်เนาะလက်ရှိမင်းတို့စစ်တပ်နဲ့ကွာမင်းတို့စစ်တပ်ကစစ်ကြောင်းထိုးလို့ရှိရင်ထွက်မပြေးဘဲနဲ့တပြေးပန်းနဲ့ကျွတ်ရဲ့ယွာဒီကာလမှာရှိလာအေးဒါရင်မဲ့ TNN လေးအပါအဝင်တိုင်းသားလက်နက်ကင်တွေ PDF တွေစစ်ကြောင်းထိုးသွားလို့ရှိရင်တပြေးပန်းနဲ့ကျွတ်ရဲ့ယွာရှိတယ်ယွာလုံးကျွတ်ထွက်ပြေးရတဲ့ယွာမရှိဘူးမင်းတို့စစ်ခွေးတွေစစ်တောင်းထိုးရင်လားရွာလုံးကျို့ထွက်ပြေးရအဲ့ဒါဟုတ်လားမဟုတ်ဘူးလားပြန်ကြည့်မဟုတ်ဘူးဆိုရင်လာခဲ့လားနော်မင်းတို့စစ်ခွေးတွေစစ်တောင်းထိုးလို့ရွာလုံးကျို့ထွက်ပြေးရတဲ့ယွာတက်တက်ပဲမြန်မာပြည်မှာအခုဖြစ်နေတာဒါကြောင့်တို့ရဲ့အခြေအနေမှန်ကိုဖုံးကွယ်ဖို့တို့ရဲ့စိတ်တရေးရာထိခိုက်နေမှုကိုဖုံးကွယ်ဖို့တကောကလူပြန်ဖြစ်နေဖြစ်ပါဒီနေရာမှာထပ်မံအပြီးပေးလို့တာကတော့ဒီ MNDAA TNL နဲ့အခြားအပြန်ဖက်အမြအဖွဲ့ဒီမှာမတရားစုဆောင်းခံထားရတဲ့ပြည်သူလူထုအနေနဲ့ဒေကင်းရောက်ကိုဟောငမဲ TNN တို့ MNDAA တို့မှာမတရားစုဆောင်းခံထားရတဲ့เนาะတပ်ဖွဲ့ဝင်ရှိလို့ရှိရင်ပေါ်ထုတ်ပြဘယ်တပ်ဖွဲ့ဝင်ဘယ်မိသားစုဘယ်ယွာဘယ်ဒေတာကပေါ်ထုတ်ပြဒါပေမဲ့မင်းတို့စစ်ခွေးတွေမတရားဖမ်းခေါ်ပြီးတော့စစ်မှုထမ်းခိုင်းလို့မထမ်းကျင်လို့ထွက်ပြေးရတဲ့လူငါတို့လည်းပေါ်ထုတ်ပြเนาะရှင်းရှင်းလေးလိန်လို့မရဘူးမင်းတို့ပေါ်ထုတ်နိုင်လားမင်းတို့တခုမှမပြနိုင်ဘူးပါဇက်ကလျှောက်ပြောတာလူတိုင်းပြောလို့ရတယ်ငမဲရဲ့တိလာမင်းပါဇက်ကပြောတာလေတိလာမင်းတို့ကောင်မျိုးဆိုစောက်ချက်မရှိရင်ပြောလို့ရတာဟာကြီးကိုရှင်းလားထွက်ပြေးလာရောက်နိုင်ပါလေကျွန်တော်တို့တက်မတော်နဲ့လုံကြုံကြီးအခွဲအစည်းများကသူတို့ရဲ့အသက်အာဏာရည်နဲ့လုံကြုံကြီးကိုခိုင်ခိုင်မာမာအာမခံပါဟောမင်းတို့ဘက်ကလာမှာလာရှိုးနဲ့ဆက်ဆက်ဒေတာလက်ရှိတည်င်းနေတဲ့မှာအလုံးနဲ့တွေ့မှာပါနော်ဘဘက်ကိုလာတယ်တိလာအလင်းဝင်တာဘဘက်ကိုတီသူဘက်ကိုလာတဲ့မင်းတို့စစ်ခွေးပဲရှိတယ်နော်မင်းတို့စစ်ခွေးဘက်ကိုဝင်တဲ့လက်နှက်ကင်တယောက်လောက်ရှိဘူးလားတယောက်ပဲတယောက်ပဲတယောက်လောက်ပဲမင်းလမ်းဘေးက9000သားခေါ်ပြီးဓာတ်ပုံရဲတောက်ပြောတာမဟုတ်တော့တကယ်ဘယ်တက်ရင်ဘယ်ဌာနကဘသူဝင်လာလဲဆိုတာပြနိုင်လား MNDAA ဖြစ်ဖြစ် TNN အဖြစ်ဖြစ် AA အဖြစ်ဖြစ်နော် PDF တွေကဖြစ်ဖြစ်ပြနိုင်လားမပြနိုင်ဘူးလားဘယ်ပြနိုင်မရှိမှမရှိတာဘူးမင်းလျှောက်နေနေတာဟိငမဲလေကအကြမ်းပက်တွေတိုက်ခိုက်တဲ့အခါမှာဒေသခံပြည်သူလူထုအပါအဝင်မြန်မာနိုင်ငံလုံးကပြည်သူလူထုဆိုတဲ့စကားသားပြောတော့နိုင်ငံသားတွေကအစ၎င်းတို့ရဲ့ဓမြဆန်ဆန်လှုပ်ရက်ကိုဝိုင်းဝန်းကန့်ကွက်ခဲ့ပါတယ်တရုတ်နိုင်ငံသားတွေကန့်ကွက်တယ်ဒါကြောင့်ပြည်သူလူထုထိတ်လိုက်ကြောက်ရွံ့အောင်ပြည်သူတွေနေတဲ့ရက်ွက်တွေအိမ်တွေပေါ်တက်တက်ရှော့တိုက်တုံးလက်နဲ့ကြီးတွေနဲ့ပစ်ခတ်ပြီးပြည်သူတွေထွက်ပြေးအောင်လှုပ်ဆောင်ခဲ့ပါတယ်အရသာဟန်ဆောင်ပြီးပြည်သူတွေနေရာတွေကိုဝင်ရောက်ခဲ့ပါတယ်ပြည်သူလူထုရဲ့ဝိုင်းဝန်းစိုက်ကျင်မှုကျွန်တော်တို့တိုင်းရင်းသားပြည်သူလူထုရဲ့စီယုံမှုခင်ရည်ချက်တွေကိုဖြိုခွဲဖို့ဆောင်ရွက်ခဲ့ခြင်းဖြစ်ပါတယ်။ဒါပြင်သူတို့နောက်ကွယ်ကနေထောက်ပံ့နေတဲ့ပြည်တွင်းပြည်ပအဖွဲ့အစည်းတွေစီကနေသူတို့အသက်ဆက်နိုင်ဖို့လိုအပ်ချက်တွေကိုပုံမူရရှိနိုင်ဖို့ဆောင်ရွက်ခဲ့ခြင်းပဲဖြစ်ပါတယ်။ဒီနေ့မှလည်းလာရှိုးမျိုးတချို့နေရာတွေမှာအရဝတ်တွေနဲ့ဝင်ရောက်နေရယူပြီးမှယူနီဖောင်းလဲပြီးလမ်းလျှောက်ပြတာတွေအလံလွင့်ပြတာတွေဟုတ်လားရှိုးမျိုးပေါ်တချို့နေရာတွေမှာမော်တော်ရဲနဲ့လျှောက်သွားပြီးဓာတ်ပုံရိုက်ဟုတ်ဗီဒီယိုရိုက်ပြီးဝါရဖြန့်တာတွေကိုဆောင်ရွက်နေရဖို့တွေ့ရမှာဖြစ်တယ်ဘာလဲဘာလဲဒါဝါရဖြန့်တာအဲ့ဒါဆိုတော့မင်းတို့တိုင်းစစ်ဌာနရုံးနေတဲ့အထိစခန်းထဲအထိအလံတိုင်းအထိဝင်ပြီးတော့လာတာအရက်ဝင်းနဲ့ဝင်လာပြီးတော့အလံတော့လဲပြီးတော့ဓာတ်ပုံရိုက်သွားတာပေါ့အဲ့လိုလားငမဲမင်းလူတယောက်ဝက်တန်ဖို့ဒီလောက်တော့မဲ့တဲ့စကားကိုပြောထွက်တာငါမင်းကိုအော်တယ်နော်တရတော့စောက်ရှက်မရှိတဲ့လူလောကမှာမတွေ့ဘူးနော်အရဝင်းနဲ့ဝင်လာပြီးတော့အဲ့လိုမျိုးအလံလိုက်လို့ဆိုတော့လက်ရှိဗီဒီယိုဖိုင်တွေပုံနေတဲ့မှာ TNN နေတက်မလိုက်ကြီးအုပ်လိုက်ကြီးနားချိုးမျိုးတဲ့မှာရှောက်သွားတယ်ပြီးလို့ရှိရင်လုံခြုံရေးလိုက်ယူတယ်မင်းတို့ဌာနဆိုင်ရာရုံးနေအရှိမနော်ရဲစခန်းနေအရှိမတက်မကြီးအရှိမအဲ့တော့မင်းတို့တက်မအရှိမတော့ဓာတ်ပုံတွေလာရိုက်ထားတဲ့ဒီပုံတွေကတက်တဲ့ရှိရတော့မင်းတို့ကအရက်ဝင်းနဲ့ဝင်လာရတယ်ဆိုတော့မင်းတို့စစ်သားတွေက
ပဲတင်းညာကုန်းတော်သေးနေကြလို့လေဟမ်မင်းတို့တမ်းမရှိမှအေးစေးဓာတ်ပုံရိုက်ခွင်းတော့ရတယ်ဆိုတဲ့ကနော်မစ္စတပ်ချက်မရှိတဲ့ပြောင်းလိန်ပြောင်းစားစက်ပြောင်းဟင်းဒါတွေကိုကျွန်တော်တို့တိုင်းရင်းသားပြည်သူလူထုမဲတိုင်းရင်းသားပြည်သူလူထုဆိုစကားဟဲ့အိုးရင်စည်းစိမ်တဲ့နိုင်ငံတော်အတွက်ရွရွချွန်ချွန်တိုက်ပွဲဝင်နေတဲ့တမတော်သားများမြန်မာနိုင်ငံရေးသားဖွဲ့ဝင်များဒီသူစစ်တပ်ဖွဲ့ဝင်များအားလုံးကသိရှိဖို့လိုအပ်ပါမယ်။ဟုတ်ပါတယ်။ MND TNL အကြမ်းဖက်ဓမြအဖွဲ့တွေဟာအကြောင်းမျိုးပြပြီးဒေသခံတိုင်းသားပြည်သူလူထုတွေရဲ့ပိုင်ဆိုင်မှုဟို MNDA တို့ TNL တို့အခု PDF တွေကိုဓမြလို့ပြောနေဆိုတော့ MNDA ရဲ့ TNL တို့ PDF အပါဝင်လက်ရှိမင်းတို့တိုက်နေတဲ့တော်လှန်ရေးအဖွဲ့တွေကဓမြတိုက်တဲ့နေရာတနေရာရှိပြလေ။တနေရာပြမှာဒါပေမဲ့မင်းတို့စစ်ခွေးတွေအတင်းအဓမ္မဓမြတိုက်သွားတဲ့နေရာငါတို့မှအများကြီးရှိတယ်တက်တည်ဗီဒီယိုဖိုင်နဲ့လိုချင်တာရတယ်မင်းတို့ပြနိုင်လားအေးမပြနိုင်ဘဲနဲ့ဗဇက်တရားကြီးပြောတာတော့အောက်တန်းစားတိုင်းပြောတတ်တယ်ငမဲနော်မင်းဆက်ပြောအသက်အိုးအိမ်စည်းစိမ်တွေကိုတိုက်ခိုက်နေတာဖြစ်ပါတယ်သူတို့မတရားကျူးကျော်ထားတဲ့နယ်မြေတွေမှာလူမျိုးရေးခွဲခြားဆက်ဆံတာတွေမတရားသိမ်းပိုက်တာတွေအတင်းအဓမ္မစစ်သားစုဆောင်အသေးခံခိုင်းတာတွေလောက်ဆောင်နေရရှိပါတယ်သူတို့ချင်းချင်းတောင်နယ်မြေလှုပ်နေတာကိုတွေ့ရမှာဖြစ်ပါတယ်မင်းတို့စက်ခွက်လှုပ်လို့ပေါ့သူတို့မတရားကျူးကျော်ထားတဲ့ဒဲနယ်မြေတွေမှာဒေသခံပြည်သူလူထုရဲ့လူမှုစီးပွားဘဝတိုးတက်နေတယ်ဘာဖြစ်တယ်ဘာဖြစ်တယ်တော်နိုင်ရေးကာလကြီးမှာမင်းအဖလူမှုစီးပွားရေးဘဝတိုးတက်အောင်လုပ်လို့ရတော့မင်းတို့နှစ်ပေါင်း60အုပ်ထုတ်လာတော့မှမင်းတို့မြန်မာပြည်ကိုဘာပြောင်းလဲအောင်လုပ်နိုင်တယ်ဟမ်စင်းရဲတကစင်းရဲထက်မင်းတို့ဆန်အာနာ60နှစ်အာနာတိန်းတဲ့ကနေမင်းတို့2010အထိနော်ရွေးကောက်ပွဲမတိုင်ခင်အထိနိုင်ငံဟာတိုးတက်လာတာလားစင်းရဲလာတာလားဟိုတိုက်ပွဲဖြစ်တဲ့ကာလကြီးမှာဘာတိုးတက်အောင်လုပ်နိုင်လဲဆိုတော့မင်းထမင်းမစားနဲ့တော့ငမဲဆက်ပြောလုံကြုံနေတယ်လဲဆိုတာကိုမိကွန်းထုတ်ချက်မယ်ဘယ်လုံကြုံလဲမင်းတို့စစ်ကြောင်းထုတ်ပိုင်းသားပြည်သူလူထုအပေါ်လက်နဲ့အားကိုးနဲ့အနိုင်ယူနေတဲ့ဓမြအဖွဲ့စည်းတွေတာဖြစ်ပါတယ်ကျွန်တော်တို့တတ်မတော်ဟာညမလွတ်လပ်ရေးနဲ့ပေါ်ပေါက်လာတဲ့တတ်မတော်ဖြစ်ပါတယ်ညမလွတ်လပ်ရေးကိုတိုင်းသားပြည်သူလူထုနဲ့အတူလက်တွဲပြီးအသက်သွေးချွေးများစွာပေးဆက်ရယူခဲ့ရပါတယ်ဟုတ်တယ်တကယ်အတက်တွေးချွေးများစွာပေးဆက်ပြီးတော့မြန်မာတပ်မတော်ကြီးကိုအဖဖိုးဗိုလ်ချုပ်အောင်ဆန်းကတီဆောင်ခဲ့တာဒါပေမဲ့အဲ့ဒီတပ်မတော်ကြီးကမင်းတို့ခွေးစက်အုပ်ချက်စီးတို့ခြေတွေနဲ့ကြာဝိုင်းဘူးတော့နော်ရင်နာဖို့ကောင်းတယ်ငမဲလက်လက်ပြီးမြန်မာနိုင်ငံမှာတောင်ညာသူအခွဲမျိုးစုံသဘုံထမှုကြောင့်ရန်ကုန်အစိုးရလိုအခေါ်ခံရတဲ့ကာတာမျိုးမှာတာဝန်သည့်တိုင်းသားပြည်သူလူနဲ့ပူးပေါင်းပြီးနိုင်ငံလွတ်လပ်ရေးနဲ့မြန်မာပြည်သူလူထုရဲ့အချုပ်အခြာအာဏာကိုထိမ့်သိမ်းကာကွယ်ခဲ့ရတယ်။တမတော်မှာစစ်တိုင်းဒေသကြီး14ခုရှိတဲ့အနေနဲ့အရှေ့မြောက်တိုင်းစစ်ဌာနချုပ်ကအစင်နာကြီးမားတဲ့စစ်တိုင်းကြီးဖြစ်ပါတယ်။အစင်နာကြီးမားစစ်တိုင်းကြွားဝိုင်း။ဒီပါကွန်ပျူတာကျူးကျော်စစ်ကိုရိုက်ချိုးခဲ့ပါတယ်။ဘာကဘာတွေရဲ့ကျူးကျော်စစ်တွေကိုအချိန်ချင်းရိုက်ချိုးခဲ့ပါတယ်။အဲ့ဒါကအရင်ကတန်ဖိုးရှိတဲ့နော်တမတော်အချိန်လုံးကလေအခုမင်းတို့လက်ထဲရောက်မှနော်ခွေးတတ်မတော်ဖြစ်တဲ့အချိန်ကိုပြောတာမဟုတ်ဘူးလေမင်းတို့ခွေးတတ်မတော်ဖြစ်တဲ့အချိန်မင်းတို့ဘာတွေများပြည်သူလက်ခံတဲ့အရာလုပ်ဘူးလေဒေသခံတိုင်းသားပြည်သူလူထုကိုဓမြပါပါစစ်ဘရင်ဘိန်းဘရင်တွေရဲ့ခိနှိမ်မှုအောက်ကလွတ်မြောက်အောင်စွမ်းဆောင်ပေးခဲ့တဲ့စစ်တိုင်းကြီးတစ်ခုဖြစ်ခဲ့ပါအခုတော့ကြွားသွားပြီဒီနေ့ဒီအချိန်ကာမှာအခြေအနေအချိန်ခါတွေရဓမြပါပါစစ်ဘရင်ဝါဒဟာဖုံးကွယ်မှုအမျိုးမျိုးဝါဒဖြန့်မှုအမျိုးမျိုးလူမျိုးရေးမိုင်းအမျိုးမျိုးနဲ့ကောင်းထောင်ထလာတာကိုတွေ့ရမှာဖြစ်ပါတယ်ဒီနိုင်ငံဒီပြည်သူလူထုအပေါ်မှာအချက်ဆက်ကြရှိတဲ့တစ္ဆာမဲတဲ့လောက်ကောင်များနဲ့အခွင့်အရေးများရဲ့ရုံမာသောပူပေါင်းကြံစီမှုဓမြတာတာစစ်ဘေးဝါဒကိုပံ့ပိုးနေမှုတွေကိုလည်းတွေ့ရမှာဖြစ်ပါတယ်ဒီကိစ္စတွေဟာအဆုံးသတ်ခံပြီးရင်းခံပြီးလို့ဖြစ်နေပါပြီဟုတ်တယ်ဟုတ်တယ်ဟုတ်တယ်နင်ပြောတာငမဲထတော့ဒီခံနေမှာဝါဒဖြတ်ဆောင်ရွက်နေတာပြည်သူလူထုအပေါ်မှာဖိနှိပ်ပြီးစစ်သားစုဆောင်တိုက်ပွဲဝင်ခိုင်းနေတာတွေတွေ့ရမှာဖြစ်ပါဟုတ်တယ်ဒါတွေကိုကျွန်တော်ငါတောင်းကောက်တာသိရှိဖို့လိုအပ်ပါတယ်အားလုံးကဝိုင်းဝန်းပူးပေါင်းဆောင်ရွက်ဖို့လိုအပ်ပါဟုတ်တာပေါ့ဒီရွာတွေတွေမင်းတို့ထဲမှာရပ်သားအောင်ဆောင်ပြီးစစ်ဝင်လာတဲ့အကြမ်းဖက်တွေလောက်ကောင်တွေကိုတိုင်းသားပြည်သူလူထုတတ်မတော်မြန်မာနိုင်ငံရဲတပ်ဖွဲ့တိုင်းသားပြည်သူလူထုစစ်တပ်ဖွဲ့တွေနော်တကွဲညီညီတုတ်တင်ရှင်းနေရမှာဖြစ်ပါတယ်နိုင်ငံဝန်းစွန့်စွန့်သာသာတိုက်ပွဲဝင်နေတဲ့တပ်မတော်သားများမြန်မာနိုင်ငံရဲတပ်ဖွဲ့ဝင်များကိုသိစစ်တပ်ဖွဲ့ဝင်များကိုဖြစ်ကိုခံကိုသိတိုင်းသားအဖွဲ့အစည်းများနဲ့တိုင်းသားပြည်သူလူထုများကိုနိုင်ငံတော်နဲ့ပြည်သူလူထုကအလေးထားတန်ဖိုးထားဂုဏ်ယူလျက်ရှိကြောင်းဂုဏ်ယူစွာပြောကြားလိုပါတယ်
တိုင်းသားပြည်သူလူထုကိုကာကွယ်သောကာကွယ်စစ်ဟာမုတ်ချအောင်မြင်ရမှာဖြစ်ပါဟုတ်ပါတယ်မြန်မာနိုင်ငံရှိနေတဲ့ရွေ့တတ်မတော်ရှိပါတယ်တတ်မတော်ရှိနေတဲ့ရွေ့မြန်မာနိုင်ငံတည်တံ့ခိုင်မြဲရပါအာ no no အဲ့ဒါတော့မဟုတ်ဘူးပြည်သူတွေရဲ့ခုခံစစ်မုတ်ချအောင်မြင်ရမယ်ဆိုတဲ့မင်းရဲ့စုတောင်းလေးကိုတော့အရန်ကြိုက်တယ်ငမဲနော်အဲ့ဒီတိုင်းဖြစ်ကြပါမယ်တရားတဲ့ဒုတာနိုင်ကြီးဗါတယ်တရားတဲ့ဒုတာနိုင်ကြီးနော်ငမဲနော်ဒါပေမဲ့မြန်မာတိုင်းပြည်ရှိလို့ရှိရင်တတ်မတော်ရှိမယ်ဆိုတဲ့ဇာတ်ကတော့လုံးဝပဲကဘာပေါ်မှာစစ်တပ်မရှိတဲ့တိုင်းပြည်ပဲရှိတယ်ပြည်သူမရှိတဲ့တိုင်းပြည်မရှိဘူးเนาะအဲ့တော့တည်သူရှိနေတဲ့တွင်တိုင်းပြည်ရှိရမယ်တိုင်းပြည်ရှိနေတဲ့တွင်ပြည်သူရှိကမှဖြစ်မှာမင်းတို့တတ်မတော်ဆိုတာပြည်သူရှိမှပောက်ဖွာလာတာတတ်မတော်တတ်မတော်ကနေပြည်သူပောက်ဖွာလာတာပုတ်ဘူးပြည်သူရှိကနေတတ်မတော်ဆိုတာပေါ်လာတာအဲ့တော့ပြည်သူရှိနေတဲ့တွင်တိုင်းပြည်ရှိရမယ်တိုင်းပြည်ရှိနေတွေဟဲ့ဒီပြည်သူရှိရမယ်မင်းတို့တတ်မတော်ဆိုတာပြည်သူအောက်မှာပဲနေရမယ်ငမေလုံးမချနဲ့တိလာမင်းတို့စစ်တပ်ကနေပြည်သူကိုပောက်ခွားပေးလိုက်တာမဟုတ်ဘူးပြည်သူကနေမင်းတို့စစ်တပ်ကိုပောက်ခွားပေးလိုက်တာမင်းနားလဲလားပြောပြည်သူလူလူရဲ့ပိုင်ဆိုင်မှုအသက်အိုးရေးစီစဉ်ကြလူမှုစီးပွားဘဝလုံခြုံစေရပါမင်းတို့မရှိဘူးတိုင်းသားပြည်သူလူလူတရားလုံးကလည်းဝိုင်းဝန်းပြီးလက်တွဲညီညီဆောင်ရွက်ရင်းအမိမိตายရစေဖို့ငါတို့အမိကိုငါတို့ကာကွယ်ကြပါလို့ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်။ငမဲငမဲနော်ဒီကောင်ရုပ်မဲတဲ့လောက်စိတ်ပါမဲတဲ့ကောင်ပေါက်ပန်း40ဒီပြောနေတာအံ့ဩပါတယ်ကျွန်တော်တကယ်ပဲဟမ်လူပြောက်ပါဒီလောက်အခုဇွန်မဲလုံးနေရမှာဆိုရင်တောင်တောင်လူပြောရတယ်ကျွန်တော်တော့လုံးဝမပြောရဘူးကျွန်တော်မင်းတနေ့ကိုနော်အဲ့ဒီလိုမျိုးပဲတည်င်းကြီးညာပေးနော်အပန်းဝေတတောင်းရမယ်ဆိုရင်တော့ကျွန်တော်မကြီးညာဘူးတော့တသိမ်းရမယ်ဆိုရင်တော့ကျွန်တော်မကြင်ညာဘူး။ဘာဖြစ်လို့လဲ။အခုတူပြောရတဲ့ဇကားတွေနော်ဟို TNN တို့ AA တို့ကိုတပုံဓမြတတာအဖွဲ့တွေလို့ပြောဓမြလို့ပြောတယ်နော်။အဲ့တော့ဇကားဆိုတာကပါဇက်ကပြောတိုင်းဇကားဖြစ်တာမဟုတ်ဘူးလေ။မှန်တာကိုပြောမှဇကားဖြစ်တာ။အဲ့တော့ TNN တွေ MNDAA AA အပါအဝင်လက်ရှိ PDF တွေဓမြတိုက်ထားတဲ့ kit တစ်ခုလောက်ရှိပြပါလား။ဒီမှာမင်းတို့ဓမြတိုက်ထားတဲ့ဒါကြောင့်မလို့မင်းတို့ဓမြတာတာအဖွဲ့တွေလို့ပြောတယ်ဆိုတော့တက်တည်ပြချက်တော့လိုတယ်လေဒီတိုင်းပါဇက်ကဆုတ်ဆွဲလို့ဇော်မဲလုံးကကိုတမီနဲ့ကိုပြန်အဲ့နေတဲ့နော်ကောင်းလို့ပြောရင်ကျွန်တော်ပြောမယ်ဆိုမှန်ပါမလားဟုတ်တယ်မလားအဲ့ဇော်မဲလုံးကကိုတမီပြန်လိုတဲ့ကောင်းလို့ပြောရင်မှန်မလားကျွန်တော်ပြောတိုင်းဒါပေမဲ့ဓမ္မကြည့်လိုက်ဇော်မဲလုံးကတူတမီနဲ့တူပြန်ညားနေတဲ့ကောင်းလို့ကျွန်တော်တက်တည်ပြနိုင်ရင်တော့ကျွန်တော်ပြောတဲ့စကားမှန်လိမ့်မယ်အဲ့လိုပဲ MNDA TNN လေးလို့ကောင်းတပုံဓမြလျှောက်ပြောတယ်ပါဇက်ရှိတဲ့လျှောက်ပြောတာဒါအမှန်တရားမဟုတ်ဘူးငမဲတိလားမင်းတို့ကြားလိုက်ဒါရင်မင်းတို့စစ်တပ်ကရွာတွေကိုမီးရှို့ထားတဲ့ဗီဒီယိုဖိုင်ဟိုနေ့ကပဲမြန်မာနောင်းကထုတ်ပေါ်ထားတယ်နော်မင်းတို့စစ်ကွေးဖုံးနေရရတာရွာတွေမီးရှို့ထားတဲ့ဗီဒီယိုဖိုင်ယူမလားမဒိန်ကျင့်တဲ့ပြဿနာတွေယူမလားနော်ဓမြတိုက်တဲ့ပြဿနာတွေယူမလားအကောင်ဗီဒီယိုတက်တည်တဲ့အကောင်ရှိတယ်လူတက်တဲ့ဗီဒီယိုတက်တည်တဲ့အကောင်ရှိတယ်ငါတို့ဘက်ကအကောင်လုံးချပြနိုင်တယ်အဲ့ဒါအဖြစ်နော်အဲ့တော့မရှိတိုင်းပြည်မှာတကယ်ပြည်သူကိုရည်ရွယ်ချက်ရှိရှိဖြစ်စည်းနေတာဘယ်လိုလဲအခုမှမင်းတို့ပြည်သူတိုင်းသားပြည်သူဆိုတဲ့ဇကားကိုပါဇက်ကနေမချတိုင်းမပြောနဲ့မင်းတို့ခေါင်းထဲမှာအဲ့ဒီတိုင်းသားပြည်သူဆိုတာရှိခဲ့ရင်ဟဲ့ဒီတော်လှန်ရေးပေါ်လာတာအကြောင်းမရှိဘူးရှင်းလားနော်အဲ့တော့မင်းတို့လာရှို့မကြသေးဘူးဘယ်တော့ပဲလိန်လိန်မင်းတို့လိန်နေမင်းတို့ကိုထောက်ခံတဲ့လူတွေပို့ပြီးတော့နဲလာနေတယ်အခုမင်းတို့ကိုထောက်ခံပါတယ်ဆိုတဲ့အမာခံတွေတောင်မှဘယ်လိုဖြစ်ကုန်ကြသည်အဲ့အဲ့လားအဖြေပဲဒါပေမဲ့မင်းတို့ကပေတဲ့ချိလိမ်မဲ့ကောင်လေပိုကြိုက်တယ်အခုလိုမျိုးပေါ်တင်လိမ်မေးတဲ့အတွက်ငမဲအပါဝင်ငပုလို့ငမဲတို့မင်းတို့နွားတအုပ်ကိုအရန်ကျေးဇူးတင်ပါတယ်ဒါကြောင့်မလားငါတို့ခက်မြန်မြန်ပေါ်တိုင်းနိုင်ပါလေဟုတ်တယ်မလားနော်ကဲဗီဒီယိုလည်းရှင်းတယ်မင်းပြောထားတဲ့ဗီဒီယိုဆိုတော့အများကြီးထပ်မပြောကြည့်မင်းပြောသလိုပဲကြည်သူတွေခုခံတွန်းလှန်စစ်မုတ်ချနိုင်ရမယ်ကျိန်းနေငါတို့နိုင်မဲ့ပွဲတရားတဲ့ဒူတာနိုင်မဲ့ပွဲပဲနော်ငမဲဟုတ်ကဲ့ဒီနေ့သတင်းတွေကတော့ခုလောက်ဒီလောက်ပဲဖြစ်ပါတယ်เนาะစအောင်ကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ